ကဲ့သို့သံဃိရသံဃာတော်များနှင့်သမ္မတုညိရယရဏံယရဏမြူကတော်နအနောအာဒီဘေတံပြီမမမရှိနိုင်တော့ပါဘူးသံဃိသံဃာတော်များ၌ဣဒံမိယတနံယရဏဟုသိသာဘွယ်ကောင်းတဲ့ဤကုံကြီးအပေါင်းသည်ပဏိတံသူကဲမောမြတ်ပါပဲ။ဣဒေနာသေစေနာဤသောနှုတ်သံဘောထုတ်ပြန်၍ဟောမှန်စွာဆိုရတဲ့သစ္စာစကားကြောင့် သောဝတိဟောတုသတ္တဝါတို့ချမ်းသာကြပါစေတည်း။ဒီသံဃာယရဏဂௌရီမှာပေါ်၍စေဝင်စားပွဲကောင်းတဲ့အတိဘေကိုအထာကတာကမပြောပြန်သလေလို့ဆိုတော့ပရိသတ်ကြီး ဖလာသမပဝင်စားတော်မူကြတဲ့ယဟန္တာကြီးရဲ့ဂုံကြီးကပို့ပြီးတော့အံ့ဩပဲကောင်းနေတဲ့။ဘာပါလဲလဲ။ဖလာသမပဝင်စားတော်မူကြသောယဟန္တာကြီးမြတ်ရဲ့ဂုံကြီးကတကယ်ယရနာထိုက်တာပို့၍အံ့ဩပဲကောင်းနေ။ဆိုတော့အဲ့ဒါကိုဘုန်းကြီးတို့စဉ်းစားကြည့်တဲ့အခါကျတော့ဖလာသမပဆိုတာကိုရှေးဥစွာကြံပြင်းလေးပရိသတ်ကြီး ပါဒယအောင်ဖလာသမပတ်ဆိုတာဟာဘာလဲဆိုရင်ကိုယ်ကအရတ္တဖို့စိတ်နဲ့နိဗ္ဗာန်ဘာနဲ့ဘာနဲ့အာယုံ၆ပါးရှိတဲ့အထဲမှာယူပါယုံစရှိတဲ့လောကီအာယုံ၅ပါးကိုဖယ်လိုက်တော့အာယုံတကအာယုံထဲမှာအမြင့်ဆုံးဓမ္မအာယုံမှာပါဝင်နေတဲ့နိဗ္ဗာန်အာယုံ အဲ့ဒီနိဗ္ဗာန်အာယုံကိုကြည့်တဲ့သိတဲ့စိတ်ထဲမှာလည်းပဲအမြင့်ဆုံးစိတ်ကဘာစိတ်လဲဆိုရင်အရတ္တဘုစိတ်။ဘာစိတ်။ဟောဘက်ကသူကြည့်စရာအာယုံကနိဗ္ဗာန်စိတ်ထဲမှာလည်းအမြင့်ဆုံးအာယုံထဲမှာလည်းအမြင့်ဆုံး။အဲ့တော့အရတ္တဘုစိတ်ကြည့်တော့လျှောက်ဖြစ်တခြားစိတ်တွေဖြစ်ခွင့်မပေးဘူး။သိသဆင်းစားကြည့်တာ။ဘာစိတ်ကြည့်ဖြစ်စေရမှာ ရတ္တဘောစိတ်ကြည့်ဖြစ်စေရမယ်။မြင်သိစိတ်ကြံသိစိတ်တွေဖြစ်ခွင့်ပေးလာ။ခုတရားနာနေတဲ့ပရိသတ်ကိုကိုကိုမေးကြည့်။တရားနာနေတဲ့ကြာသိစိတ်ကြည့်ဖြစ်ပါစေ။တွေးတဲ့ကြံတဲ့ကြံသိစိတ်တွေမဖြစ်ပါစေနဲ့လို့ကိုကိုကိုလှုပ်ကြည့်။မရဘူးရချမရဗျာ။နော်။ပါလဲလို့စိတ်ကိုမနိုင်ဘူးတဲ့ဒါနစိတ်တမဖြစ်ဘူး။ နောက်တစ်မျိုးပြောမယ်ဆိုလို့ချင်းစိတ်တိတ်တရိယပြောပါတယ်လေစိတ်ကိုအစိုးမရအောင်ဟုတ်လားစိတ်ပွဲမှာအောင်တဲ့အတွက်ကြောင့်သင်္ကမစီဆိုတာကကိလေသာစိတ်ပွဲမှာအောင်လို့ပါခေါ်တာလေသင်္ကမစီခေါ်တာဗျာတကူတည်းများတွေတပြတ်တက်ခဲအောင်မြင်လာတဲ့သင်္ကမစီမျိုးမဟုတ်ဘူးတဲ့နော်ကိလေသာတိုက်ပွဲမှာအောင်မြင်သူကိုပါခေါ်ကြဆိုလေ သင်္ကမစီကိုယ်စိတ်ကိုကိုအောင်မြင်တဲ့ပုဂ္ဂိုလ်ဟာလည်းပဲသင်္ကမစီစိတ်ကိုမအောင်မြင်သေးရင်စိတ်ကိုရှုံးပေးလို့နေနေတဲ့နေနေရသေးရဲ့အေရန်သူတွေကိုအပြင်ကနေတခုတည်းများတွေကိုဘယ်လိုပဲနိုင်နေကိုယ်စိတ်ကိုကိုမနိုင်ခဲ့ရင်ဒီပုဂ္ဂိုလ်တိုင်ပွဲရှုံးတဲ့ပုဂ္ဂိုလ်လို့ဆိုမယ်ဟုတ်လားအဲဒါကြောင့်အလုံးသောသူတော်ကောင်းတဲ့သင်္ကမစီတဲ့ဘယ်တိုင်ပွဲအောင်တာတဲ့ ကိလေသာတိုင်ပွဲမှာအောင်နာနှစ်ကတော့စိတ်ကိုနိုင်နာဟုတ်လားအဲဒါကြောင့်အာရိမကြီးလည်းရဟတ္တဘောစိတ်တွေကြီးဖြစ်ပါစေပါစိတ်တဲ့တခြားစိတ်တွေမဖြစ်စေနဲ့နော်ဟောအနောက်ဘက်တန်းပြီကလူတွေစိုက်ကောလော်ဂျီဆိုတဲ့စိတ်ပညာစာအုပ်တွေရေးကျင်နိုင်ရေးဒီလိုနီးပညာမျိုးသူတို့မရေးနိုင်ဟုတ်လား စိတ်ကိုလောကီစိတ်တွေကိုမဖြစ်စေနဲ့ဘာစိတ်ပဲဖြစ်စေရမှာလဲလောကုတ္တရာတကောရစိတ်ကလည်းရှင်းပါရှိတယ်ခုနပါးမဖြစ်ခြင်းဘူးဘာပဲဖြစ်မလဲအရဟတ္တဘောစိတ်ပဲဖြစ်မယ်အာယုံ၆ပါးထဲမှာလည်းပဲဟုတ်လားယောပင်းစာယုံဆိုတဲ့ကာမအာယုံ၅ပါးမလာခဲ့နဲ့ဘာအာယုံမဲ့လာရမလဲနိဗ္ဗာန်အာယုံဆိုတဲ့ဓမ္မအာယုံမဲ့လာအဲဒီလိုစိတ်ကိုနိုင်နင်းတဲ့အစီအစဉ်မျိုးကစိုက်ကောလော်ဂ
Nyago, Shinji, and Dari, Ashiga, Bara. Come me. You know, Mother Mama, when I saw that Bab, hit the Lelos or a Bridaji Yadwa Babi, a radable Saint Luigi, Pipazido, Ayunga Leve,
နေပါအယုံကြီးပေါ်နေပါစေဒါဆိုလို့ရှိရင်နေပါအယုံပေါ်မှာဘာစိတ်ကိုတင်ထားပြီးကြည့်ပါလားအရတ္တဘောစိတ်ကိုတင်ပြီးတော့ကြည့်နေမယ်ဘယ်လောက်ကြည့်မလဲတရက်တမနဲ့လားနှစ်ရက်နှစ်မနဲ့လားခုနှစ်ရက်အထိကြည့်လို့ရအလုံးစုံဘယ်လောက်အထိလဲသို့တော်လည်းပဲအခြေခံကတော့ဘယ်ကစသလဲဆိုအဲ့ဒီယန္တာကြီးတွေဥဒယဘယညာငါစ ခန္ဓာမှာဉာဏ်သွင်းဝိပဿနာတင်နော်ဥဒယပညာဉာဏ်ကိုစပြီးတော့ရှုဖြစ်ချင်းဖြစ်ချင်းပေါ်လာပြင်းပြကိုရှုပြီးတော့ပြည့်ပြည့်နဲ့ဉာဏ်စေဘဆုံးအောင်တက်သွားဝိပဿနာဉာဏ်စေရန်ဆုံးပြီဆိုတဲ့အခါကျတော့မှလောကုတ္တရာစိတ်ရှင်းမျိုးတွေကခုနှစ်မျိုးမလာဘူးဘာပဲလာမလဲအမြင့်ဆုံးပြည့်တဲ့အရဟတ္တဘုံစိတ်လာခဲ့ ခန္ဓာမှာဉာဏ်သွင်းပြီးတဲ့ဥပဒနာတင်တဲ့အခိုက်မှာဖြစ်ချင်းဖြစ်ချင်းဟာနှိမ့်ဆက်တဲ့ပရိသတ်ရေပူလောင်တယ်နော်ဖြစ်ချင်းပြည့်ချင်းဒီဘာဖြစ်တဲ့နှိမ့်ဆက်တဲ့ပူလောင်တယ်ခရဝါယပတိပိလနာဒေနာဒုက္ခံခရဝါယပတိပိလနာဒေနာဖြစ်ချင်းပြည့်ချင်းဆိုတဲ့ဒီနှမျိုးကတတလဲလဲနှိမ့်ဆက်နေတဲ့အတွက်ကြောင့်ခန္ဓာမှာဘာဖြစ်တဲ့လဲ ဒုက္ခဒုက္ခရောက်တယ်တဲ့အဲ့ဒါညာဆယ်ပါးဆုံးယုံပဲပရိသတ်ကြီးညာဆယ်မျိုးဆုံးတော့စိတ်ဒီခန္ဓာကထွက်ပြီးတော့ဘယ်ကိုသွားကြည့်တယ်လဲနိဗ္ဗာန်ပါကြည့်လဲဝိပဿနာညာစိတ်နဲ့ကြည့်မလားရတ္တဘောစိတ်နဲ့ကြည့်မလားဝိပဿနာညာစဉ်ဆယ်မျိုးတို့ဒီနိဗ္ဗာန်ကိုကြည့်နိုင်တဲ့စိတ်မျိုးမဟုတ်ဘူးယုံနံကိုပဲကြည့်လိုက်မယ် ရတ္တဘောစိတ်ကလည်းပဲယုံနံကိုမကြည့်တော့ဘူးဘာကိုပဲကြည့်လိုက်မလဲနိဗ္ဗာန်ကိုပဲကြည့်လိုက်မယ်အဲဒီလိုစိတ်အစီအစဉ်မျိုးတွေကိုစနစ်တကျပရိသတ်ရေဖွဲ့စည်းထားတဲ့ဒီဘုဒ္ဓစ်ဘလော့ဆော့ဖီကိုဝက်စတန်ဆိုက်ကောလော်ဂျီတွေဝက်စတန်ဖီလော့ဆော့ဖီတွေဘယ်လိုမှပရိသတ်ကြီးမီအောင်လိုက်လို့မရဘူးရတ္တဘောစိတ်ကနိဗ္ဗာန်မှာကိုတင်လိုက်ပြီလဲဆိုရင်နိဗ္ဗာန်မှာဘာပဲတွေ
ရဲ့အစ္စုတ္တိရဲ့ယောနိဗ္ဗာန်နိဗ္ဗာန်ဒီတန်တိလက္ခဏာငြိမ့်ချမ်းတဲ့လက္ခဏာရှိတယ်ပရိသတ်ရဲ့နိဗ္ဗာန်ကဘာလက္ခဏာနောက်တကအစ္စုတ္တိရတန်တည်ငြိမ့်တဲ့သဘောရှိတယ်ဘာရှိတဲ့ငြိမ့်ချမ်းတာရဲ့တည်ငြိမ့်တာရဲ့ဘယ်မှာပြည့်ရှိအဲ့ဒါကိုဗာနဲ့ကြည့်အရတဘောစိတ်နဲ့အကြည့်မယ်ဒိဗ္ဗံစိတ်တွေနဲ့ကြည်တန်ရဲ့လားဩဘုရားတော်ပရိသတ်ကြီးဗဇတ်တဲကတဒွေလေးတစ်ဆက်လောက်ထွေးပြီးတော့မျက်လုံးမှာတတ်ထားတဲ့မျက်မှန်နဲ့ငုံကြည့်ရင်တဒွေပဲမြင်ရမယ်အဲ့ဒီတဲ့ပိုးလေးတွေကိုမမြင်ဘူးနော်လက်ညှိုးထိတ်အခလေးနဲ့ပေါက်သွေးလေးတစ်ဆက်လောက်ကိုဒီမျက်မှန်နဲ့ကြည့်ရင်သွေးနီရဲရဲပဲတွေ့မယ်သွေးတွေကပိုးလေးတွေကိုတွေ့သလားဒါခွဲကန်းနဲ့သွင်းပြီးတော့မိုက်ခရိုစကုပ်နဲ့ကြည့်တော့မှပိုးကောင်လေးတွေမြင်တာမဟုတ်လားသူ့မှန်နဲ့သူကြည့်ရတယ်ဒီမျက်မှန်တက်ပြီးတော့နေရာတကာကြည့်ခြင်းလို့မရဘူးဟုတ်လားအဲ့တော့လောကုတ္တရာသဘောနဲ့ဝိကွာတဲ့အန္တဘာလလူအချို့ဟာနိဗ္ဗာန်ကိုမှန်ဘလူးနဲ့ကြည့်ခြင်းစိတ်ပေါက်နေတာပရိသတ်ကြီးမရဘူးမရဘူးနော်ဒိုင်းအခွဲကန်တွေကမိုက်ခရိုစကုပ်က very powerful နော်သွေးထဲမှာတွေးထဲမှာကျင်ကြီးထဲမှာကျင်ငယ်ထဲမှာပိုးကောင်လေးတွေကိုမြင်တယ်မို့လားအာအဲ့ဒီဓာတ်ခွဲကန်ကမိုက်ခရိုစကုပ်ကြီးထုတ်ယူလာပြီးတော့ပုံညာရှင်ဇီရီတော်တောင်ထုပ်ပေါ်ကနေပြီးတော့မေမြို့အတက်ကနေမာဘောဓိဇီရီကြီးကြည့်ကျင်လို့ဆိုကြည့်တော့ကိုမြင်သေးလားမိုက်ခရိုစကုပ်ကဟိုဘန်နေကူလန်ဆိုတဲ့မှန်ဘလူးနဲ့တခြားစီရှုခင်အလှပကြီးတဲ့မံဘလူးကိုဓာတ်ခွဲကန်းသွားသုံးလို့ဖြစ်လာဓာတ်ခွဲကန်းကမံဘလူးကိုရှုခင်ထုတ်ကြည့်လို့ရလာသူစက်ခုနဲ့သူကြည့်ရတာတဲ့ပရိသတ်ကြီးပတာဒစက်ခုတို့ညာနစက်ခုတို့ဒိပစက်ခုမန္တစက်ခုပရိသတ်ကြီးဓမ္မစက်ခုတမန္တစက်ခုဆိုပြီးတော့ဒီလိုစက်ခုတွေစက်ခုတွေအများကြီးရှိတယ်အဲ့ဒါတွေကိုရတဲ့အကျင့်တွေလည်းအစဉ်စဉ်ရှိတယ်ဒီလိုသွားတာမဟုတ်လားအဲ့တော့နိဗ္ဗာန်ကိုကြည့်တဲ့မျက်လုံးကပရိသတ်ကြီးဓမ္မစက္ခုနဲ့ကြည့်ရတာ။ဘာနဲ့ကြည့်?
Aradapone, Gile, Gila, your neighbor, ye, nay, needed the boy, yen chan at the boy, come on ye to it. Eri Ayadago, Kanza, Piro, Nero, Mujare, Tangaro, Shimia, DJ, Di Kanza, Mugliha, pray that ye does Hola. Then I another gage, Dumia do the Amadan, we gesha. Amada got a nevango, I you, you do, I mean, ya, you do, Mujak on the Bibia. Lada, nevango, ya, be there, come, I leve. Muda, busy, Oza, yellow, then you either the Biadama, I go, ya, Makanya, Vene. Nebu, day, bonza, mana. Nebaya, and yenda, yanago, Kanzaro, Mujak on the Bibia. Pray that Maba wins a bit of Nibaya Yadago, Kanzaro, Mujare, Yana Bogo Girigarada, Plata Maba wins that as so ye Auga Bogorega, Sobazo, Anagam Bogo, the Anagami Plata Mababo, Nagaragam Bogo, the Nagaragami Plata Mababa, Dodaba Bogo, the Dodabadi Plata Maba, Tilo, Tu Ya Ya Dare. Do ascend, do pine tare, the mabago, the duro, the Wenza, Ninja, Mava. Auga, a same machine, the Ria Bogo, the attendant sing at the mabago, Mawenzane. Auga, a dan lady, my shitty, the jounda lady, the aboard dan, dan yi, the gashini, the Zarego, Madina, and the Lopola. A day, Danny, they go, Yaubi, Jama Girigala, Ho, Muladan Sago, Piama Pach, and other Lopo, no? Yahana Bogo Girigale, Bethoda Badi, Palada, Mapado, Bear Winsaro, Male, Hola, Dru Ya Bide, Babe, Winsamale, Arahada, Palada, Mapabe, Winsama, Po. Era Boyo, Breda Gigo, Biobiazia, Biagibe. Uma de Kula says that you like Wazira Teri Bateri Wazira Soda say. And I say, Teri, look, Cogin, call bother to the me, and I'm not. Do what I was it, I look, call it, and I should have let was it up. And I told you that I'll be the Panama Baba wins on it. You got Nessay George or you got Chore. Ada yega lebe shwelo ko weni de ubri yoga de kau ne miakon mielo banya bole kolo yojari shwelo ang ubri yoga ne amyodami yanda pita. Ena ko yani saung paradama ba wenzani de chi manaka la ji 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 a ji na ka ji kro la de mei ma be doji de la diao de ngi ngai biro ba dui biro thai ni de madi bu de. Isamia Lolo La Boli, Mana, do it up your bare. The girl who have baloney rale, a lot of them about Wenzani, Namale. But I was it at Diri and Nayena Kaka Bira. You got ore. Paolello Soro, the love lambari, the joke going over the Panzinale. Hardy that do a long as you go over the Panzinale. That was long ago, Pansin to Abdule. And I regret Nayuena Cacabido, only a Chaji, Caesar, Newen Yangasa, only a Gulo Yakuna, Jolau Tibet. And I was here at Tiriga, Luce Pepo Dentale, Radabo Saint Banele, Radabo Saint Banele, neighbor. Radabo Saint Shendo Tamadine. Eri Radabo Sego Nibamba ma Chitara. Eri Kangamu Kaimye Mugu. Manalu Tadwa Mu Shedong Lidala Nevena Olebe Tita Madi Babile Mapye Bude Bredai. Era Bakole Danla Seita. Bakole Dali Namiemia Kangan di Danzwado Manada Sevien. Though by your dalons are jugo, I don't know Mujago on the Pinway. Amadan, we get ya, Nibango, Jan Pire, Kama, Nibu, Dang, Nibanya, and Yinda, Yadago. Bonza, Mana, those on Kanzaro, Mujago, Laya.
ပါတိပါတယံအပိယောဝပိသောရတ္တဘောရှိတော်မူကြကုန်၏တတဂတိနာရှိရှိကဘုရားရှင်လက်တည်သောကာလကသံဃာတော်များတိုင်းဒီဘုရားလက်တည်တိုင်းအောင်ကြွလန်းတော်မူလာခဲ့သောသံဃာနဲ့အဲ့ဒီလောဝစီရာထေရီတို့လောအရိယသံဃာတော်များနဲ့တမန်တူတဲ့ယရဏံယရဏမျိုးသည်နနောအတိပေတိုင်းပြည်မှာမရှိနိုင်တော့ဘူးသံဃေသံဃာတော်များ၌ဣရံမိယတနံယရဏဝသီသာဘေကောင်းနေဤဂုံရပောင်းသည့်ပဏိတံသူကေမမြပါပေဧဒိနသစ္စေနဤသို့သောသစ္စာစကားကြောင့်သူဝတိဟောတုတတဝတတွေချမ်းသာကြပါစေတည်းသည်သာတဝရီကိုဘသူဖန်ဆင်းသလဲမနရဲ့မေကောင်းဝစီရာထီရီကပရိသတ်ကြီးည9နာရီလောက်ဆိုရင်စေတဝံကြောင်းတိုင်းမှာလူကြီးတိတ်တဲ့အချိန်ပဲလူကြီးတိတ်ချိန်ကြရင်တော့သမပတ်ကိုရုပ်သိမ်းလို့ကြောင်းပြမယ်စောစောတည်းကမဝင်စားမိတဲ့ကသတ်မှတ်ပြီးသားအဲဒါကြောင့်9နာရီလောက်ရောက်တော့ gain သတ်မှတ်ချိန်စေပြီးကြောင်းတယ်လေတိတ်ပြီးသမပတ်ရုပ်လိုက်မယ်လဲဆိုရောပြင်သိစီကြားသိစီတွေကုန်ပြန်ဖြစ်တာအရတဘောစိတ်ပြောင်းနိဗ္ဗာန်အာယုံပြောက်သွားပြီးတော့ဗာစိတ်တွေဗာစိတ်တွေပြန်လာမြင်သိစိတ်ပြန်လာမျက်လုံးဖွင့်ကြည့်ပြန်ပါပေါ့ကြားသိစိတ်လာမျက်လုံးပိတ်ထားလည်းပဲမနဩရဲ့အတန်ကြားမှာမို့လားကြားသွားတော့မှကောနုခွာယံဒါဘသူများလဲဒေဝဝါမာရဝနတ်လားဘလူလားနဂါလားဂလုံးလားကြည့်လိုက်တော့မလေးမာရောခေါအယံပါပြီးမှတော်တော်ရုပ်ညံ့တဲ့မနတ်ပဲငါ့ကိုသာမမင်းမတယောက်ထင်ပြီးတော့သူအနောက်ချက်လာပေးတာဝဇိရဒေရီသိသွားတယ်သီလသီလရမန္တကိုပြန်ပြောတယ်ဂေနုသတ္တောတိပိစေတိမဟာရဒိဋ္ဌိကတနုတိဟဲ့မန္တမင်းသတ္တဝသတ္တဝလို့ပြောနေတယ်ဘာကိုသတ္တဝခေါ်ရလဲဆိုတော့မန္တကကြောင်သွားတယ်ဟဲ့ငါကတော့သတ္တဝဘသူဖန်ဆင်းတယ်လို့မေးတာအာဇင်းနာကိုမပြောသေးဘဲနဲ့မင်းသတ္တဝဆိုတာဘာလဲလို့ငါပြန်မေးနေပြီဆိုတော့မန္တမဖြေတတ်ဘူးအဲ့ဒါဝဇိတာဒေဒီကဆက်ပြီးတော့ပြောပြတယ်လဲတဲ့စင်လဲတဲ့စင်သွားနေတယ်သွားနေတယ်ဆိုပေမဲ့သိချာကြီးတဲ့လဲဆိုတာဘာတွေလဲဝင်ရိုးတွေကဲ့အိမ်တွေတပိုးတွေပြိသတ်ကြီးအဲ့လားပစ္စည်း14မျိုးလောက်ပေါင်းစပ်ထားတာကိုဘာခေါ်တာလဲလဲခေါ်ဒဇာချင်းဖြုတ်လိုက်ရင်ပြိသတ်ကြီးလဲခေါ်လို့ရသေးလားတန်တဝါဆိုတာဒီတိုင်းပါပဲပရိသတ်ရေစကုသောတကန္နာဇေဝကာယအာယုပတ္တတကန္နာရသဗုဒ္ဓဘယုဝေရဏသညာသင်္ခါရဝေညင်ယုတ်28မျိုးပရိသတ်ရေစိတ်89စေတသိက်50နှစ်ပေါင်းစပ်ဖွဲ့စည်းထားတာ systematically organized ပေါ့ဗျာစနေတကြဖွဲ့စည်းပေါင်းစပ်တော့ပါဘာဖြစ်တာသတ္တဝါဖြစ်တာပါပုံသန္တန်လိုက်ပြီးတော့ယောက်ျားမိန်းမခေါ်သွားတာလတဲ့ယုတ်ဆိုးတဲ့ပြစ်သွားတာတကယ်တော့ဗါတယ်လေယုတ်နံတို့ရဲ့အစုပေါင်းဘာပြောလဲသုဒ္ဓသင်္ခါရပုံစောယနာဤတသတ္တုပလပတိသင်္ခါရတရားအစုပုံထဲမှာတတဝမရှိဘူးပြိဿကြီးအဖြေကုန်တော့သင်္ခါရတရားတို့ဤအစုတဲ့ပုံထဲမှာဘာမရှိဘူးလဲတတဝမရှိရင်ဒီတတဝကိုဖန်ဆင်းသူကိုရှိအောင်မလားအဲ့ဒီတော့မှမာနကမဖြစ်ဘူးဟေ့ဒီမိမချင်းချောက်လို့မရဘူးဆိုမာနထွက်ပြေးသွားတာဘာယရဏလဲသံဃာယရဏပရိသတ်ကြီးဟုတ်လားသို့တော်သာမန်သံဃာရောမဟုတ်ဘူးပါသံဃာလည်းယဟန္တာသံဃာဒါအမျိုးသမီးပိုင်းကဟုတ်လားအမျိုးသမီးကများတယ်သူတို့အကြောင်းမပြောရင်ကျင်တတ်မှာမဟုတ်ဘူးဒါကြောင့်နည်းနည်းထည့်ပြောတယ်နောက်ပြန်များကြီးပြောဦးမယ်လာခဲ့ဟုတ်လားအဲဒါကြောင့်ဣဒဝဣလူပြည်မှာပဲဖြစ်ဖြစ်ဟူရဝတကားပြည်ကလုံးပြည်တို့မှာပဲဖြစ်ဖြစ်ပကေသူဝနပိပြမပြီတော့မှာပဲပြပြဝိတံလူရိနတဲ့နေတဲ့မြန်နှုတ်အပ်တဲ့ယံကိန်စီယမမတတဘာဘသောယံယရဏချင်းလောကီဘွေယယရဏမျိုးစုံတရားတည်ရှိပါပေ၏ပါဏသောသောတတဂတိနာရှေးမူမပြည့်ချီတက်လာသောပိသာယိဒီစကလုံးကပါပြောလေရှိမူမပြည့်ချီတက်လာတယ်
ကကသပလတကသကောမျာလ်တည်တိုင်မေကနာကုံပရလတ်ကသပရလတ်ကသကောမျာလ်ပ်ကမပရလတ်သကောမျာနှ်အတူပေါနော။နောပွင်အောင်မရမတီရာပရလတ်သကောမျာလ်တည်တိုင်သွားမှာပ်မလာ။အကတတကတနရှိမှတိုင်သာလ်ကြိတ်လာခဲ့တ်။တန်ငိနသံဃာတော်များနှင့်တမန်တူညီတဲ့ယရဏံယရဏာမျိုးသည်နတ်တော်အတိပေတိုင်းပြည်မှမမရှိနိုင်တော့ပါဘူး။တန်ငိသံဃာတော်များနှင့်ဣဒံပိယတနံယရဏာဟုသီသာပွဲကောင်းတဲ့ဤဂုံရဲ့ပေါင်းသည့်ပဏိတံဒုကေမွန်များ၍နေပါပေ၏။ဣတိနသစ္စေနဤသို့နှုတ်တံဖော်ထုတ်ပြန်၍ဟောမှန်စွာဆိုရတဲ့သစ္စာစကားကြောင့်သောဝတိဟောတုသတ္တဝါတွေချမ်းသာကြပါစေသတည်းအရဟတဖို့ယဖလသမဘဝင်စားဖို့စိတ်ဖြင့်နိဗ္ဗာန်မောတင်ထားတဲ့ယရဏထိုက်တဲ့သံဃာတော်များဆိုတဲ့သင်္ဃယရဏကမ်းမှာပြိဿရဲ့အရှင်သာရိပုတ္တရာရဲ့စတိုရီလေးတဲ့ဘုန်းကြီးတို့နှီးကောင်းချောက်ချက်ပါတယ်။ရှင်သာရိပုတ္တရဲ့ဘဝဖြစ်စဉ်ကိုဘုန်းကြီးတို့ပြိဿတဲ့သူပြောဖို့မလိုပါဘူး။ပညာအရာမှာဘုရားကလွှဲရင်ထိတ်တန့်ဖို့ကို။အဲဒီလိုပဲကျောင်းထဲမှာလူတွေစီကားတာကိုရှောင်ဖို့ဆိုပြီးတော့တခုသောလာပြီးနေ့ညနေခန့်စောစောတည်းကဇေတဝန်ကျောင်းထဲကထွက်အန္တဝန္တအုပ်တဲ့ကိုဝင်အရှင်မောကလန်းနဲ့ညီနောင်နှစ်ပါးတောက်ကြီးထဲမှာသစ်တပင်ရင်းစီမှာတပါးစီတိုင်းပြီးတော့ပြိဿကြီးကြောင်းတက်တဲ့လူတွေစီကားတဲ့အချိန်ကုံဆုံးသည့်အထိတို့နှစ်ယောက်ဖလသမဘဝင်စားကြစို့ဖလသမဘရောက်ခုနပြောတာပြီးပြီစစချင်းသစ်ပင်ရင်တမလင်ခွေ၍တိုင်းသပိတ်သင်ကရှင်းနာမှာချအဋိဋ္ဌံရသမဘဝင်စားစေကာလမြတ်စွာဘုရားကအလိုရှိလို့ခေါ်လျင်နိုးပါစေတည်းတို့ကြောင့်ဘုဝင်စားနေတော့ဘုရားခေါ်လို့မရဖြစ်မှဆိုရတော့တော်တကငါသင်္ကန်းတွေသပိတ်တွေရေမမျောပါစေနဲ့မီးမလောင်ပါစေနဲ့အဲ့ဒါတွေကိုထိတ်တာရသမဘဝင်စားစေကာလမှာပြိဏိဗာမပြုပါစေနဲ့ပြိဏိဗာဆံမဲ့အချိန်လဲကွာကိုကြည့်ပြီးတော့ပြိဿရေတို့လောရအဲ့ဒါဝင်စားကြအဲ့ဒါရှင်သာရိပုတ္တရာနဲ့အရှင်မောကလံအဲ့ဒီပရိကံဂျိုတင်ပြည့်စုံမှုကိစ္စတွေပြီးအောင်လုပ်ပြီးတော့ဝင်စားတော်မူကြတာတပြေးတပြေးနဲ့ညနေစောင်း9နိုင်6နိုင်ကနေဝင်စားတော်မူကြတယ်9နိုင်10နိုင်လောက်ရောက်တော့ဘုရားသမဘရုပ်သိမ်းဖို့အချိန်တော့ဤကတ်လာပြီအဲ့ဒီလိုပဲခုနကပြောထားတဲ့စိန်သေးသည်လိုပဲမန္တကတော်တဲ့လေလျှောက်ကြည့်တော့ဟာကိုတော်ကြီးနှစ်ပါးကွာသစ်ပင်ရိတ်ထိုင်နေလိုက်ကြတာနေကလာပြီနေလာကဝင်းဝင်းတောင်းလို့အယောင်တွေထွက်အဲ့ဒီကိုတော်ကြီးနှစ်ပါးကလည်းအဲ့ဒီလာပြီနေညံနေစောင်းကမှာခေါင်းရိတ်ထားတာတဲ့ဆိုတော့ရိတ်ထားတဲ့ဦးခေါင်းတော်ကလည်းပြောင်းပြီးတော့ရန်သည်ကဘုန်းကြီးခမ်းမန်းကြီးတယ်နှွေရသည်ဖြစ်လိမ့်ချွေးလေးပါလေးစိုးလာတော့အုတ်ခေါင်းပြောင်းပြောင်းမှလာရုံကထိုးလိုက်တော့ပရိသတ်ရောင်တဖိတ်ဖိတ်မထွက်ဘူးလားအဲ့ဒါကိုပရိသတ်ကြီးကရောင်ကြီးတော့ထွက်တယ်လို့တချို့အယူတော့သွားမထတယ်နော်ဘာမှမဟုတ်ဘူးချွေးပြန်တာပဲပလင်မောကဘုန်းကြီးတွေကူးလို့ဆလိုက်တွေပါတွေထိုးတာရင်ခင်ဗျားတို့ရောင်ကြီးတော်တွေထွက်တယ်ဥမယ်နော်ကြည့်လို့ချွေးပြန်တာဘာမှမဟုတ်အဲ့ဒါရှင်သာရိပုတ္တောရှင်မောကလန်ကမေးတယ်တောင်တော်ကြီးဘုန်းကဒုံးဆိုအတန်ကြီးကြားလိုက်တဲ့အဲ့ဒါဆင်ញင်ကြည့်လိုက်တော့နောင်တော်ကြီးကောင်းကိုဘလူးရိုက်သွားတာဘယ်လိုများနေလဲဆိုပြီးတော့မေးပြီးတော့အုတ်ခေါင်းကြည့်တော့ပါတန်ရာမှမတွေ့အဲ့တော့မှရှင်သာရိပုတ္တကပြန်ဆင်ញင်ကြည့်လိုက်တယ်အေးဟုတ်တယ်ငါကောင်းကိုငါကချင်ကြိုက်တယ်လို့ထင်တာဘလူးရိုက်တဲ့ကစီစီငင်းငင်းကြည်လောက်အောင်ရိုက်တာရှင်သာရိပုတ္တရာဘယ်လိုဘလောက်ပဲခံရချင်းကြိုက်သလောက်ပဲခံလိုက်ရသမပတ်ဖြုတ်ခါနီးလေးမှထုတာเนาะအဲ့ဒါကြောင့်ဘာခေါ်သလဲလဲဒံလာစိတ်ဒေနာမြဲမြံခိုင်ခံတည်တန်းသောစိတ်တတ်ဖြင့်သ
ဘယုတ်တလွန်စွာကျုကုံအထုတ်တော်မူကြကုန်သောတိတောယန္တသကံရှင်သူများကြီးတို့သည်ခေါရမသာသနာမိခေါရမရှင်တို့ဘုရားရဲ့လက်တည်တော်ကာလမှာအမတန်ဝိကေရှာအမတခေါ်ရနိဗ္ဗာန်ကိုအာယုံယူသောအပြင်ရောက်တော်မူကြကုန်သည်ဖြစ်၍မုဒ္ဒပစ္စည်းတည်း၍သာတကြသာကလေးလောက်မြတ်တပြားသာလောက်မြတ်အကုန်ကြမခံကြရပဲနဲ့နေဘူးတိန် နိဗ္ဗာန်ရဲ့အငိမ့်တအရသာကိုပရိသတ်၏ပါရသာလဲနိဗ္ဗာန်၏အငိမ့်တအရသာကိုဘုံစမနာဘလူရိုက်တာတောင်မှအလေးကရုမပြုတ်ပဲခံစားတော်မူနိုင်ကြကုန်သည်ဟွန်းသည့်ပြတော်မူကြကုန်၏တထာဂတိနာရှိရှိဘုရားရဲ့လက်တက်ကတိုင်ကြွရောက်တော်မူလာကြသောသံဃေနသံဃာတော်များနှင့် သမတူညီတဲ့ယရဏံယရဏမျိုးကတော့နတ်နောအတိပဲမှာမှမရှိနိုင်ဘူး။သာဂေသံဃာတို့များနဲ့ဣဒံမိယရဏံယရဏဟုသိသာပွဲကောင်းတဲ့ဤဂုံရပောင်းသည့်ပဏိတံထုကေမုံမြတ်၍နေပါပဲ။ဣဒိနသစ္စေနဣသောနှုတ်သံပေါ်ထုတ်ပြန်၍ဟုတ်မှန်စွာဆိုရတဲ့ဤသစ္စာစကားကြောင့်သောဝတိဟောတုတိန်သူပြည်သားလူအများတို့ နှလုံးစိတ်ဝမ်းအေးချမ်းတော်မူကြပါစေကောင်းသတည်း။ဘင်္ဂယရဏအခန်းပရိသတ်၏စတုထဘိုင်းတဲ့ပရိသတ်ကြီးဒီမှာပြကြပါသောပင်စမဘိုင်းကိုနောက်ရောက်တဲ့ဝဲမှာဘုန်းကြီးတို့ဆက်ဟောပါမယ်။ကိုအရှင်သာကြီးမထောခင်၅မိနစ်အလိုမှစသော သံဃာယရဏာတိကိုနာယီခွဲကဏီ၅မိနစ်အလိုမှာပြပါတယ်။ဤသံဃာယရဏာတော်ရဲ့သံဃာတော်ရှင်မြတ်တို့ရဲ့ဂုံသတ္တိကယရဏာထိုက်ကြောင်းကောင်းစွာဆိုရသောစကားဖြင့်တဲသူပိသာလူအများနှလုံးစေဝံအေးချမ်းပါစေဆင်းရဲကသေးကင်းခြင်းပါစေလို့ဘုန်းကြီးတို့သစ္စာဆိုရွေ့မေတ္တာပို့ပါတယ်။အဲအားလုံးအမြဝေးပြီးတော့ပြန်ကြရအောင်လိုက်ဆိုကြ။ဣဒံမေပௌညံ ဘောရိညာနတ္တပစ္စယဟောတုအရှင်ဘုရားဘုရားတပည့်တော်တို့ဤဓမ္မဒါနဓမ္မပူဇာဓမ္မသဝေနဓမ္မဒေသနာဤကောင်းမှုသည်ဘောရိညာဤအထောက်အပံ့ဖြစ်ပါစေသတည်း ဧကမ္မကုသိုလ်ဖို့ကိုကြွရောက်လာသောပရိသတ်ကိုအစပြု၍ဘုံ31ဖြစ်ဖြစ်များစွာတတဝအနန္တတို့အားအညီအမြဝေငှပါကုန်၏ထောထောများစွာ တတဝါတို့သည်ဧကံမှုအဖို့ကိုကြံသိကြ၍အမြရရွယ်ဝန်သာကြသည်ချမ်းသာကြသည်ဖြစ်ပါစေသောအမြအမြအမြ တတိယအတောင်60မြင့်သည့်တိုင်ထိပ်တွင်သာသောစန္ဒကုသဘိတ်ကိုရှင်ပိန်တော်လာဘာရဒွါဇမထေရကတကူပြကအယယူတိဋ္ဌိဆရာကြီး6ရုပ်တို့ကိုလီတကူဖြင့်အနိုင်ယူခဲ့သည့်အမှုကိုအကြောင်းပြု၍ရဟန်းများတကူမပြရတကူပြနှင့်အဘသိညာမိဟုမြတ်ဗုဒ္ဓကဝီနီဥပဒေကိုထုတ်ပြန်ပြညတ်တော်မူခဲ့ပါသည်။ ဤအချက်ကိုအခွင့်ကောင်းယူကတိဋ္ဌိဆရာကြီး6ရုပ်တို့ကမြတ်ဗုဒ္ဓဆင့်တကူပြင်မိဟုကြွေးကြော်ခဲ့ကြလေသည်။ထို့ကြောင့်မင်းဝီနီဘယံတရားဘယံတဆူဖြစ်တော်မူသောဘုရားရှင်သည်ထိုတိဋ္ဌိတို့ကိုနှိမ်နှင်းဖို့
တကူပြမိဟုကြီးညာခဲ့ရလေသည်ဒါသူမျိုး၌စတင်ခဲ့သောထိုးပြိုင်ဆိုင်မှုသည်သာဝတိမျိုး၌တိတ်တီတို့ရှုံးသဖြင့်ပြိုင်ပွဲပြီးဆုံးလေသည်ကောသလပြည့်ရှင်ဘယင်မင်းမြတ်၏ဥယင်ဝဲတည့်ပင်တပင်၌ရွဲ့အုပ်သည်ကြီးစွာသောနောက်ဆုံးချံတည်သည့်မဲ့တလုံးကိုကန္ဓာအမည်ရှိသောဥယင်မှုကမြတ်ဗုဒ္ဓအာဆက်ကလူတန်းခဲ့ရာထိုတည်သည့်ကိုအရှင်အာနန္ဒာကဖြောဤပြုလို၍မြတ်စွာဘုရားအာဆက်ကခဲ့ပါသည်မြတ်စွာဘုရားသည်တည့်ဖြောဤကိုတောက်တုံးတော်မူပြီးတည့်စေကိုကန္ဓာဥယင်ဆိုင်အောင်စိုက်ပျိုးခိုင်း၍အရှင်အာနန္ဒာကိုလက်တော်ဆေးဖို့ရေလောင်းခိုင်းပါသည်အရှင်အာနန္ဒာကလောင်ပြီးသောရေဖြင့်စိုက်ပျိုးထားသောတည့်စေဤအထက်၌လက်တော်ကိုဆင်းခဲ့ရာမြေမတမဟုတ်ချင်းတရက်ပင်ပေါက်ကတရက်ရက်ကြီးထွားလာခဲ့ပါသည်တခဏအတွင်းမှာပင်ကန္နာဥယင်မှုဤထိုတရက်ပင်သည်အမြင့်အကျဲအပြန့်အတောင်90ရှိခဲ့ပါသည်ထိုဥယင်မှုစိတ်အသည့်တရက်ဖြူပင်ရေဝဲချမ်းမြေရွှင်ပြုံးသတင်းသုံးတော်မူသောမြတ်စွာဘုရားရှင်သည်အယရှင့်မြေနာမှာချင်းကလာကြသည့်ပရိသတ်၄ပါးတို့အားတရားဒေသနာဟောကြားတော်မူပြီးအရှင်မောဂလန်ဤတကောကိုချီးမွမ်းသောအဖြစ်ကန္ဓဥဒပဇတ်ကိုဟောကြားတော်မူပြီးယဟန်တော်မြတ်တကောပြတ်လည်လာဘသက်ကရသီလောကတို့ဖြင့်စီပင်ကားသာသနာညွန်းွမ်းချောင်းတကောမပြတ်နိုင်သည့်ခေအခါပဲသာသနာဝန်တန်းရှင်ယဟန်တို့လာဘသက်ကရခေါင်းပါနိုင်ချောင်းမိမိကိုယ်တိုင်ကသာသနာပရင်ဖြစ်ပြီးထုတ်ပြန်သည့်ဝိနည်းဥပရိပြီးယဟန်များအတွက်သာဖြစ်ချောင်းသာသနာပင်ဘုရားရှင်အတွက်မဟုတ်ကြောင်းပရိသတ်၄ပါးတို့အားကျေတော်ဝင်ဟောတော်မူကားယမကပါတိဟာရိယကိုပြတော်မူ၍တိဋ္ဌိတဝိယံအလေးတို့ကိုခြေမှုန့်တော်မူခဲ့ပါသည်ယမကပါတိဟာရိယဟူသည်မျက်စိနှစ်ဖက်နားနှစ်ဖက်အစရှိသောကိုတော်မြတ်၏အင်္ဂါအစိတ်အပိုင်းအစုံအစုံတို့မှယင်းနှင့်မိမိနှင့်အစုံအစုံထွက်သောတကူဖြစ်တော်မူပါသည်ဤတကောတော်ဖြင့်တိတ်တိစရာ6ရုပ်တို့ကိုနှင်းနှိတ်ကျိန်ဖန်းအောင်ပွဲခံ၍အောင်ငန်တလူလူလွင့်ဒူတော်မူကားတာဝတိမျိုးဇေရဝံကျောင်းတော်အနီးကန္တသရဖြူခင်ကြီးမှတာဝရိနာခရီးကြွတ်ချီတော်မူခဲ့ပါသည်တာဝရိနာနန်းနန်းတို့ကြွတ်မြန်းသည့်မြတ်ဗုဒ္ဓကိုတရားမင်းအမှုထားသည့်မြားပြားစွာသောနတ်မြမတို့ကခီဥဂျိုးဆူကပင်လည်းကသစ်ပင်ရင်၌ခင်တအသောပန္ဓုကမ္ပလာမြတ်ချုပ်ပြာ၌နေရာပေးတော်မူကြပါသည်မြတ်စွာဘုရားတာဝရိသာနှင့်ဝါကတ်မီကိုတိကျကုန်သောစစ်ကြောင်လာတိတ်တောင်းကနတ်ပြမှာပေါ့လို့သည်စူယုံညီညာရောက်ရှိလာကြကပြီးတော့မှတရားနာယူရန်ချင်ကကြပါれမာယာဒေဝီမေတော်ဖြစ်ခဲ့ဘူးသောသံတုတိတနတ်သားဒီလီတုတိတဘုံနှမ်းမှဆင်းသက်လာကသားတော်ဘုရားဤရှိတော်လက်ရဘဲနှမ်းနဲ့ရူတည်စွာထိုင်နေခဲ့ပါတယ်အဘိဓမ္မာတရားပွဲမစမီသာသနာတွင်အလှရှင်အိန္ဒကနတ်သားနှင့်သာသနာပအလှရှင်အင်ကူရနတ်သားတို့အားအင်ကူရသုတ်တံတရားဟောကြားတော်မူကသောတာပတ္တိမေဖို၌တည်စီတော်မူခဲ့ပါသည်ဤသို့လေမြတ်စွာဘုရားရှင်သည်ခုနှစ်ခုမြတ်သောဝါကိုတောင်ရင်သာနတ်ပြည်နှင့်ကာယုတ်တော်မူကားပင်လေကသိပင်ရင်း၌ပန္ဓုကမ္မလာမြတ်ကျောက်ဖြား၌ရတော်နတ်သားအမှုထားသည့်မရေမတွက်နိုင်သည့်နတ်ပြည်မှာအပေါင်းတို့အားဝါစုလက်ပြည်နေမှစ၍ဝါတွင်သုံးလကာလပတ်လုံးအကြာမလဆက်မပြတ်စေဘဲမိဒ္ဓမာတရားဒေသနာတော်ကိုဟောကြားတော်မူခဲ့ပါသည်ဆွမ်းခံခြင်းဆွမ်းပုံပွေးခြင်းများ၌နိမိတရုပ်ကကိုရောဇာကိုတရားအစစ်မပြတ်အောင်ဟောကြားစီတော်မူ၍ကိုရောမြတ်ကိုရောတိုင်းမူကားဟိမန္တသို့ဆင်းသက်တော်မူကားအနောဒအိုင်းနှင့်ရည်သန့်ဆင်တော်မူပါသည်။ဒီလင်ဥဒ္ဒရကုရုမြောက်ကျွန်းအယကပမြောက်ချမ်းစီသို့ဆွမ်းကန်ကြွတော်မူပါသည်။ထိုမြောက်ကျွန်းကပမြောက်ချမ်းမှရသောဆွမ်းကိုအနောဒအိုင်းစိတ်ကမ်းဝဲဖုံးပေးတော်မူ၍စန္ဒကုတော်၌နေသာပန်းဖြေတော်မူပါသည်။အဲ့ဒီနောက်တာဝရိနာနဲ့တရက်မြဟောခဲ့တဲ့ပြီးတမတရားကိုပညာကြီးသည့်သာရိပုတ္တရာမထေရအကျဉ်းချုပ်၍ပြန်လည်ဟောကြားတော်မူခဲ့ပါတယ်။
ပြည်လင်ဒါဝိနာနတ်ပြီးတော့ပြန်ကြွ၍မိမိတာရုပ်ပွားနှင့်လဲလေကကိုရိုတိုင်ဆက်၍ဗိဓမာတရားကိုဟောကြားတော်မူပါတယ်။အာရိဘုဒ္ဓရာမထေရသည်လီမိမိနာကြခဲ့ရသည့်ဗိဓမာအကျဉ်းချုပ်ကိုသူနှင့်အတူနေတပြည့်ယဟန်900တို့အားမကျင်းမကျင်းအလေအလတ်တစ်ဖန်ပြန်၍ဟောကြားတော်မူခဲ့ပါတယ်။ဤသို့လင်ဒါဝိနာ၌နတ်တို့အားဟောအပ်သည့်နတ်အဗိဓမာသည်လူအဗိဓမာဖြစ်ခဲ့ရပါတယ်။ နေနေကျပြန့်လာသည့်ဗိဓမာကိုနာယူနိုင်သောနာသိန်းစီထားနိုင်သောနှလုံးသားရှိကြသည်ထိုယဟန်900တို့သည်ကတ္တဗျာမြတ်စွာဘုရားရှင်လက်ထက်တော်ကပင်လင်းတို့ဘဝဖြစ်ခဲ့ကြစဉ်အဗိဓမာဆောင်ယဟန်နမအီဗိဓမာ9000ရွတ်ပတ်တန်းကိုနားထောင်ခဲ့ဘူးသောဓမ္မသဝနာကောင်းမှုမျိုးစေ့ရှိခဲ့ကြပါသည်ထို့ကြောင့်ပင်ဖြစ်မယ်ယနေ့မြန်မာနိုင်ငံ၌ဗိဓမာ9000 သူသည်ပဋ္ဌာန်းကျမ်းကိုပွဲကြီးခင်း၍ရွတ်ကြသည်မှာကြားရသူတို့အဗိဓမ္မာမျိုးစေ့ဖြန့်ချီလို၍ဖြစ်ကောင်းကြပါれ။မြတ်စွာဘုရားရှင်သည်နေစင်ပင်ရေတပ်ပေခြင်းဆွန်ဖုံပေခြင်းလို့ဟာရှင်းသက်လာတိုင်းဟိမောတာစန္ဒကုတောနှင့်သာရိပုတ္တမထေရအဗိဓမ္မာတရားဟောကြားတော်မူပါれ။အရှင်သာရိပုတ္တမထေရကလည်းမြတ်စွာဘုရားတာဝတိနာသို့ပြန်လည်ကြွသွားတိုင်းထိုအဗိဓမ္မာကိုမိမိဤတပည့်ယဟန် 900တို့အနေစဉ်နေစဉ်ဟောကြားပို့ချတော်မူခဲ့ပါれ။မြတ်စွာဘုရားဤတာဝတိနာနတ်ပြည်၌အဘိဓမ္မာတရားဟောကြား၍ပြီးဆုံးခြင်းနှင့်လူပြည်၌အရှင်သာရိပုတ္တရာဤယဟန်900တို့အဘိဓမ္မာ9000ဟောကြားတော်မူခြင်းတို့ဤပြီးဆုံးခြင်းသည်တပြိုင်နက်သည့်ပြီးဆုံးခြင်းဖြစ်ကြပါれ။တရင်ကျွတ်လိုက်ပြီးထူးမြတ်သည့်ဤနေ့၌အဘိဓမ္မာတရား2ပွဲလည်းပြီးဆုံး မေရောမိနတ်သားလေသောတာပတ္တိမေဖို၌တီးခဲ့ပါလေ။အဘိဓမ္မာဟူသည်အလွန်သိမ့်မွေ့နူးညံ့သောဓမ္မအလွန်နည်းနည်းခက်ခဲသောဓမ္မအလွန်ကျေပြန့်သောဓမ္မအလွန်ထူးကဲသောဓမ္မဖြစ်ပါသည်။ဓမ္မဟူသည်အရှိတရားအမှန်တရားကြောင်းကျိုးဆက်တရားသဘာဝတရားပဂတိတရားညဉ့်ရတရားနိဗ္ဗာန်တရားနိယာမတရား ပရမတ္ထတရားသစ္စာတရားတို့ဖြစ်ကြပါれ။မြတ်ဗုဒ္ဓသည်ဓမ္မအာလုံတို့ကိုရှေးဥစွာစုပေါင်းသိမ့်ကျုံ၍ပြပါれ။ဓမ္မသင်္ကနီဖြစ်လာပါれ။ထို့နောက်အသေးစိတ်ခွဲချံဝေဖန်၍ပြတော်မူပြန်ပါれ။ဝေပင်ပါဠိတော်ဖြစ်လာပါれ။ထို့နောက်ဓမ္မအာလုံကိုဓာတ်ခွဲပြီးပြတော်မူပြန်ပါれ။ဓာတုကထာဖြစ်ပါれ။ သိဉ္ဇိခွဲကြံဝေပန်သာသောထိုဓမ္မအသေးစိတ်ကိုပုဂ္ဂိုလ်နှင့်ရှင်းစသမတ်တော်မူပြန်ပါれ။ပုဂ္ဂလပညာဖြစ်ခဲ့ရပါれ။ထို့နောက်ဝါရအမျိုးမျိုးနှင့်နှိုင်းရှင်း၍ဝေပန်ဆန်းစစ်တော်မူပြန်ပါれ။ကထာဝတ္ထုဖြစ်ပါれ။ထို့နောက်အစုံအစုံပြန်စုပုံ၍ဟောတော်မူပြန်ပါれ။ယမကယမိုက်ဖြစ်ခဲ့ရပါれ။ ထို့နောက်ဓမ္မအာလုံတို့ကိုအချင်းချင်းအကြောင်းကျိုးဆက်ဆက်၍နေဘုံကိုပြန်လည်၍ဏီကုံချုပ်ဟောပြတော်မူပါれ။ပဋ္ဌာန်းကျမ်းဖြစ်ခဲ့ရပါれ။တတ္တဝါတို့ဤဘဝတိဆောက်ပုံခန္ဓာတိဆောက်ပုံဘဝခန္ဓာဖွဲ့စည်းပုံယုံနံစင်ဆက်ကြောင်းကျိုးဆက်ပုံအယုတ်ဆုံးသောယုံနံတို့ကြောင်းကျိုးဖြစ်စဉ်မှစပြီးအစဉ်စိတ်တက်ခါအမြင့်ဆုံးသောလောကုတ္တရာစိတ်စေတသိက်တို့ဤ နိဗ္ဗာန်ဝင်ပုံအတိအပြန်အလှန်ကျေးဇူးပြုပုံမိခိုးပုံဆက်ဆက်ပုံတို့ကိုဟောပြတော်မူပြန်ပါれ။အနည်းချုပ်သောအဘိဓမ္မာဟူသည်နံယုတ်ဤသဘာဝပင်ဖြစ်ပါသည်။ထို့ကြောင့်အဘိဓမ္မာကိုဟောရနေပညာပြတ်ထန်း၍ဟောတော်မူခြင်းဖြစ်ပါ။ပညာအရာအဘိဓမ္မာပင်ဖြစ်ပါれ။နည်းနည်းသောပညာအဘိဓမ္မာကျေပြန့်သောပညာအဘိဓမ္မာသိမ်မွေ့သောပညာအဘိဓမ္မာဟု ဆိုရမည်ဖြစ်ပါれ။ဝိပဿနာတရားကိုအထုတ်ခြင်းသည်အဘိဓမ္မာကိုရှုသိမည်ပါれ။ယုံနံဤသဘာဝမပါလင်ဝိပဿနာမဖြစ်နိုင်သောကြောင့်အဘိဓမ္မာဟူသည်လီယုံနံဤသဘာဝပင်ဖြစ်သောကြောင့်ဝိပဿနာနှင့်အဘိဓမ္မာအဘိဓမ္မာနှင့်ဝိပဿနာသည်ခွဲ၍မရနိုင်ပါ။နံယုတ်ကိုပိုင်းခြားပြီးသိခြင်းနမရူပပရိစ္ဆေရဉဏ်နံယုတ်တို့၏ကြောင်းကျိုးဆက်ဆက်ပုံကို ပိုင်းခြားပြီးသိခြင်းပြည့်စရာပရိက္ခဉဏ်တို့ကဝိပဿနာရှုခြင်းသည်အဘိဓမ္မာကိုရှုနေကြောင်းကောင်းစွာဖော်ပြပြီးဖြစ်ပါれ။ဘိဓမ္မာ9000ကျမ်းကိုဆောင်ခဲ့ကြသည့်
Lenu tepi le yang ngaya do ibawa ke ciba. To yang ngaya do di dia view mengi ka, jadi biadi habia boleh ne yang view ke ciba. To ni ma bin pi jare, wazula bi ni ma bin pi ke jare, yang di mian pi ke ciba de. To yang ngaya do di warung dong la mian, senari buda cama naga ya ba biru mati yang pi wibadna ni, jenang ke jare pi pare. Thodhi go chi khan yue gambira vipadana nyan Shien dan geja bhi phito Yahan ngaya do di dhrenyo labhi Dengkata nagara do Shien miya bhagawa chwa miyang lare ni wai Dengkata nyurgawa saundan u mabin Yaswabhiya hojar amudho tari bukta tukta mi Adho kien yue Yahan da miya phito mukheja bari Yaswabhiya dhavrinda do chwa twanti vaso labhi ni ka Tawadi dee piu bhe nye wa piang sen la mi ye gu sao nyo yu niye jato prita di Ashen mauka lang u sao yu tenka tawadi miu ma tenka tata miu du piang shui sao sange jabare Ya sabi yashin kuro miya di trenyo la bhi ni ne Tawari na natu yu ama piang ni chua miya na mumi zi zin wa Natu tenin da jami nga shui ngui brahmiya zao na hudi Zaunan tonggwe go pansin yu buzo lurang hai baare. Shui zaunan ga na dewa, ngui zaunan ga bhyama, ale brahmiya zaunan ga ngaroye bhyabhagawa. Lo, adi adi amakhan shumanyi di khana si zinji bhin piangli sinta chua miyanto mula ke baare. Togamya Sambhya Shinkoro Miya Ka Akanita Bhyama Bhima Awizhi Ngayeji Deng Aapibhin Siddhamshi Hinlin Puen Mien Nainjadi Loka Vibarana Dagobhya Tavarinda Tengkata Khayi Chiche Bhongo Pyatata Mugabare Edi Athubhin Chinubhe Kaungo Tavarinda Sinchatiyeko Phumin Jayadu Ludhruwa Alamdho Ma Payasu ko matangta tu masih naik law angin piabare. Tengkada miurgawa zonan unai mian sambiai perma zon ciarogu caro bukai bare. Mian sambiai perma zon leya ciarogu caro bukare. Tengkada miurga perma zonan unai mian sambiai leya ciaro sa dencadi miya we. Puno bukai jadi do kagu dan piya konagu piya. Kadaba Phyamyan lebe Chiyya Charo Mughe Budo Jaung Phyam Suzuru Masun Loya Awizhita Thana Haapin Ten Kadda Saundan Uphipare Mangaba Aumiyya Brazira Palino Tamese Chateya Uhoya Vigraundo Sedamon Chaundre Duenga Ganda Gudi Chaundo Yakhu Sudhi Ten Kadda Myuraka Ilita na doma ibadah kakabane buah namu jadi Phyamya ngazuru masonlo jadi awizhita tanamya pijabare Dupiwi tamaldiya leta na gu doya punya jempien kaumu Kaunju lula jadi durakangdo di awizhita leta na guli doya ukai jinyu telabare Ibnengata miurakawane shindari buddha yi binya gongo chijudo apshin Parodha hata zangu hojaro mubare Shendari Buddha yi liyauta dhamba mubhiyan birma saong jahan ngayaru adwe Dari Buddha dhugdangoli hojaro mubare Ni Dari Buddha dhugdang dhirna nikong pisaundi ka Shendari Buddha yi dhabi birma saong jahan ngayaru Alam adawa kengkwa jahan dhang miya pshetto mugejabare O abhirma miya nodi turogang bangdo Mami Nemaso Nandi Iniya Abhirama Saung Yahangayadu Rhatapu Pauti Iniya Go Tiririma Adhoka Miniya Ga Senyuk Thuttati Chausa Ranyisai Tuyue Matan Tintangebare Tiyacheken Durosen Bangdo Abhirama Diya Thangur Jinglimya Chanaya Jinribyanliyem Rhatapu I Ajiyo Athokapan Phitvigo Kaunswa Khanyutapho Paujya Ga Vipadhanai Chegam Chiti Bhirama Deyaro Khaimiyaye Bhirama Deyaro Thongaye Bhirama Deyaro Pyambwanyiru Adwe Taddha Uriya Thetan Zabhyen Tengan Leche Aadhuk Chabhami Ajao
bin an li jie shang yue jia ba mi a jiao gong zwa dai dong a ba da di bu lo gong du bi de gu san la pa ma chan mya ta ya shi jia ba zi Gandamba Muli Brahida Garaja Muninda Nidaina Isirandiga Nayana Dubingan Agulan Nagi Zalan Doza Latantan Muni Bizahidan Badi Hirangadi One Dam Vidam Baramara Dizan Edi Damehu Bedam Rahida Garo, Winnie, Amya, Durvado, Zibo, Chanda, Chising Ali, Walis and Akala, Lea, Piero, Nyan, Bizaronga, Gango, Juba, Mayo, Bilodo, Mu, Bibizira, Mudadado, Yamunino, Agari, Gazadi, Yamuni, Nyai, Ubia, Barame, Don Luce, Pieta, Mudadi, Yaso, Viadi, Gandava Muli Ganda Hudi Luami Vigo Yilian, ye there being ye any night. Neither nor did he the way young Lego, we are told he busy me who. Yan ye are by nature, I shame beyond the rain, don't know Munella yet. It's here, Majons of who, Mammy Moo, or two to a jong, Dopey Bone Jock. Lubon, that you are counting, Yale, be a mamma heckle, but what low on. Let go, ya he, let him be, and ji jing, I take them, Gaba. Diga ye yang of Panzin, diga de gala, Billy yang of Panzin, diga de gala. Ido le yanga, la guacha, chidong male, Yamana, Lupumin, Ludo, so you, Mada. The shiny decanadi, chidi, who timaya, lao. Lin lea, li, lin lea, zoatado. Nayana Dubagan, Nalu Shishi, Puja, the Nazi, Bidi Hong Sin Lang, Long Sang, the Gatin, the Dabezo Tava, those are Ladana, Naya Niga, Badana, Malagan, Yamba, he we done the to Imisha, Mesa, you do not go Yago, Chupia, Chinga, Sonning Zatava. Muni bi gadaba miasa sa piyata ma parame puna muja bida dhamu suiro di. Awi zahi dan inia idha nawe biumye mamalwe dhaphe. Masom phe ato tiyam yoli phe dhamu phe thato. Agula nengi zalang badi hiran yoshe twe ong yemi asong di huto dhukya di hago. Agula negiza lamba di hirang tepi do gorozima milian, auji do gorozima yeyem. Auji do gorozima milian, tepi do gorozima yeyem. Shibji do gorozima milian, nauji do gorozima yeyem. Nauji do gorozima milian, shibji do gorozima yeyem. Leya mielunoga milian, lewe mielunoga yeyem. Lewe mielong noga miliyang, leya mielong noga yeyang. Leya naru noga miliyang, lewe naru noga yeyang. Lewe naru noga miliyang, leya naru noga yeyang. Ido leye desu desu da muinyendo ma miliyang, desu desu da muinyendo ma yeyang. Tadwendwen piang le yu phu lai ne sen kwe te pi an e yu ma wa chi ba yu ma gau. Yang ji ro chok pong du ni da kwa. Asong song do yi mi de ko bia di ha go. Aga di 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 da huang de ka tung do u suan pu yu le yao chi ro ni bau ta ke do. Nau da pa ma ma di wo ang pan sen bia ta ro mu ke le di. Deta jimu adu nalubya madadava hudamiyarodhi. Saza lonju dhudhavi jimu amyadamu dhava. Paramaradiza nalau ayon swamyatonga bonang diwa nipuja omhla jesu. Lombyam bhudhavi tu nidhesitadhi. Mya osa yaranata subhyadamu dhava. Eddie the Mehi, Eddie Saint Dea,
Tama Jesu gong tu ro ne ube dan longa gong bison na mu ta ta. Tamu ne deng agari ka sa de bia mu ni mya yi uya parame tong lu sui phit daw mu do. Tho mya sa bhaya go. Wane wada mi yamaka padi hariya. Shui bhoi ta di anadaro maha gong go. Ayo myo go dra phyo yue. Siko unyo bai, miyaswa bhaya, miyaswa bhaya. Amen.